ခံကိုအတီးကျန်တာအရန်တော့မဆမ်းပါတခါတလေအရန်အတီးကျန်တယ်လို့ခံစားဘူးလားတခါတလေလောကကြီးမှာကိုယ့်ကိုနားလည်ပေးနိုင်တဲ့သူရှိများရှိရလားလို့တန်တရားဝင်ဘူးလားတခါတလေဘာလို့လုံးလုံးရမှမသိပဲတယောက်ထည့်အတီးကျန်ဘူးလားကိုဘာတွေမှားနေလို့အတီးကျန်နေရတာလဲရောတွေ့ဘူးလားအဲ့ဒီအတွေ့အကြုံအားလုံးတင်တွေးဘူးရင်တင်ကပုံမှန်လူတွေကတယောက်ဖြစ်ပါတယ်လူတိုင်းဒီပါအဲ့ဒီလူခံစားမှုတွေကြပါတယ်လူတွေဟာတယောက်တည်းရှိတဲ့အချိန်အထီးကျန်တဲ့အချိန်မှာပျော်ရွှင်စရာတွေတွေးခဲ့ကြပါတယ်ကိုယ်ကိုတဖြည်းဖြည်းဆွဲကြသွားမဲ့အတွေ့အကြုံကိုပဲတွေးလို့ရှိကြပါတယ်ဒါပေမဲ့အဲ့ဒီအတွေ့အကြုံတွေမပေါက်သားဖို့အရေးကြီးပါတယ်အထီးကျန်တာမဆမ်းပါဘူးဒါပေမဲ့အထီးကျန်မှုအကျင့်ချက်ပြီးတွေးနေရင်တော့တင့်တွေအတွေ့ရှိပါတယ်အထီးကျန်လာရင်ဘာလို့တင့်လဲဒီနေရာမှာသူများရေးထားတဲ့အရာတွေကျွန်တော်အကျံပေးသွားမှာမဟုတ်ပါဘူးကျွန်တော်တကယ်ကျင့်သုံးတဲ့အရာတွေပဲအကျံပြုပေးသွားမှာပါအထီးကျန်လာရင်ပထမဆုံးတွေ့ရမှာကအထီးကျန်ခြင်းဟာတာမန်အဖြစ်ပြက်တစ်ခုဆိုတာပါပဲအထီးကျန်တော့ပုံကြည့်ချက်ပြီးငါလေးရတော်တော်တနာကြလေးပဲငါလေးရဘဝဟာသူများရင်းနဲ့မတူပါလားဆိုတာမျိုးစဉ်းစားတဲ့အစဉ်မရောက်ပါသေးနဲ့ကဘာပေါ်မှာအထီးကျန်တဲ့သူတွေများစွာရှိပါလေတင်တယောက်ထက်မှကွက်ဖြစ်နေတာမဟုတ်ပါဘူးကျွန်တော်ဆိုရင်အဲ့ဒီအတွေ့အကြုံအများဆုံးဖြောက်ပါတယ်တခုတော့အကြံပေးမယ်အဲ့ရထဲမှာလဲနေပြီးဖြောက်ဖြဲ့ဖို့လည်းမကြိုးစားပါနဲ့အလွမ်းတစ်ချင်းနေနားထောင်ပြီးဖြောက်ဖြဲ့ဖို့လည်းမကြိုးစားပါနဲ့ကိုယ့်ကိုယ်ကိုလည်းအရင်ကြီးမတနာပါနဲ့ဒုတိယအချက်အနေနဲ့လုပ်ရမှာကအာရုံလွဲဖို့ပါကိုယ်ထိချင်နေတာသိပြီဆိုရင်အကျိုးရှိမဲ့အရာတစ်ခုခုအာရုံလွဲနိုင်မဲ့အရာတစ်ခုခုလုပ်ပါအဝိရှိုလို့ရတယ်အဝိရှိုရင်တစ်ချင်းမှဆိုလို့ရသေးတယ်အင်တန်ရှင်လို့လို့ရတယ်ကြံတိုက်လို့ရတယ်အလုပ်ရှိရင်လည်းအလုပ်လုပ်လို့လည်းရပါတယ်တတိယအချက်ကမိမိရဲ့ပျော်ရွှင်မှုအတွက်တာဝန်ရှိသူဟာမိမိပဲဖြစ်တယ်ဆိုတာတတိယပါပတ်စံနေချမ်းသာပြီးအထီးကျန်နေတဲ့သူတွေအများကြီးပဲလူတွေအများကြီးတဲမှာနေလျက်နဲ့အထီးကျန်နေတဲ့သူတွေလည်းအများကြီးပဲပျော်ရွှင်မှုဆိုတာမိမိနဲ့ပဲအဓိကသက်ဆိုင်ပါတယ်တင်းရဲ့ခေါင်းထဲမှာအထီးကျန်တဲ့အတွေ့တွေမထားမိပါသေးနဲ့အတွေ့တွေကတဖြည်းဖြည်းဆိုးလာရင်တင်းပိုပြီးအထီးကျန်လာနိုင်ပါတယ်တင်းဘဝရဲ့အချိန်တော်တော်များများကိုတင်းရဲ့ခေါင်းထဲမှာပဲနေထိုင်နေတာပါဒါကြောင့်တင်းခေါင်းဟာနေခြင်းစပွဲနေစရာလေးဖြစ်နေပါသည်အပေါ်ကကျွန်တော်ပြောခဲ့တဲ့အရာတွေကတကယ်လက်တွေ့ဘဝမှာအလုပ်ဖြစ်လာလို့မရင်တကယ်ကိုအလုပ်ဖြစ်ခဲ့ပါတယ်ကျွန်တော်ကိုယ်တိုင်ထိကျရင်အလုပ်တွေပို့ကြိုးစားပါတယ်စာအုပ်တွေဖတ်တယ်စာရီလေ့လာပါတယ် energy transfer လုပ်တတ်ဖို့ပဲလိုပါတယ်အထီးကျန်တာကိုအရာတစ်ခုဖြင့်ပြောင်းလဲပြီးရှေ့ကိုရှောင်နိုင်ခဲ့ပါတယ်ပူပြီးလဲပြောရှင်လာခဲ့ပါတယ်ကျွန်တော်အကြံပေးလိုက်လို့ကောင်းကျိုးရတာတဲ့သူတွေလည်းအများကြီးပါပဲအချို့လည်းတီးလျက်နဲ့မပြင်းတဲ့သူတွေရှိပါတယ်လူတယောက်ဟာတည်ုံနဲ့မလုံလောက်ပါဘူးတည်ခြင်းတစ်ခုတည်းကစွမ်းအားမဟုတ်ပါဘူးတည်ခြင်းကိုလက်တွေ့ဘဝမှာတက်စင်အသုံးပြုတတ်မှသာအကျိုးရှိမှာဖြစ်ပါတယ်ဒီစာအုပ်ဖတ်ရုံနဲ့မပြေးပါဘူးဒီစာအုပ်ဖတ်နေရင်တင်ပြောင်းလဲဖို့လိုတယ်လို့ထင်နေတဲ့အရာတွေရှိနေရင်အခုပဲပြောင်းလဲလိုက်ပါနောက်မနက်မှလုပ်မယ်နောက်နေ့မှလုပ်မယ်နောက်လမှလုပ်မယ်နောက်နေ့မှလုပ်မယ်စဉ်းကြီးမပေးပဲတင်ရဲ့အုံနာကိုတန်ရှင်းရေးစတဲ့လုပ်ပါတင်ကိုအထီးကျန်စီတဲ့အတွေ့အကြုံကိုမောင်းထုတ်ပါဘဝမှာလူတယောက်ရှိမှသမဟုတ်ရာဝတ္ထုပိုင်ဆိုင်မှုတခုရှိမှာ
လှုပ်ရှင်မယ်လို့မသတ်မှတ်ထားပါနဲ့ကိုယ်ရည်မှန်းချက်စီကိုလျှောက်ရင်ကိုယ့်ကိုယ်ကိုလည်းဂရုစိုက်ပါကိုယ်စီကိုလည်းဂရုစိုက်ပါတင်းအများဆုံးနေထိုင်တဲ့တင်းရဲ့စိတ်ထဲကအခန်းလေးကိုနှံဆောင်နေတဲ့အရာတစ်ခုဖြစ်ပါသေးတယ်